မင်္ဂလာပါကျွန်တော်တို့တွေအကြောင်း interview တွေဒါမှမဟုတ်အလုပ် interview တွေ CV form ပေါ့နော်ရေးတဲ့အခါမှာအရန်အသုံးဝင်တဲ့နည်းလမ်းနှစ်ခုရှိပါတယ်နားလည်လွယ်အောင်အလွယ်တကူရှင်းပြပေးပါမယ်အဲ့နှစ်ခုကိုကျွန်တော်တို့သိထားမယ်ဆိုရင်စာကြောင်းဖွဲ့စည်းတဲ့အခါမှာအားသာချက်အားနည်းချက်တွေကိုပြောတဲ့အခါမှာကျွန်တော်တို့အရန်အသုံးဝင်မယ်လို့ထင်ပါတယ်ဆိုတော့ကြည့်လိုက်ပါနောက်တစ်ခုအနေနဲ့ကျွန်တော်တို့ prep hole လို့ခေါ်ပါတယ်အဲ့တော့ prep hole ဆိုတာကအတူကောက်ကျွန်တော်တို့ပြောထားတာပေါ့နော် point reason example point လို့ခေါ်ပါတယ်ဆိုတော့ကျွန်တော်ဒီ prep hole ကိုဘယ်လိုနေရာမှာအဓိကသုံးလို့ရမလဲဆိုရင်ကျွန်တော်တို့ရဲ့ချော short တန်း short တွေကျွန်တော် Gcopia လုပ်တဲ့အခါမှာအဓိကသုံးလို့ရပါတယ်အရင်ဆုံးကျွန်တော်တို့က point ကိုအရင်ပြောမယ်point မှာကျွန်တော်တို့ကထားပါတော့ communication skill ရှိတယ်ကိုကဘယ်လိုလူမျိုးဖြစ်ပါလဲဆိုတော့ point ကိုအရင်ပြောမယ်ပြီးရင်ကျွန်တော် reason ကိုပြောမယ်ဘာကြောင့်အဲ့လိုမျိုးဖြစ်တာလဲဘယ်တော့ကဘယ်လိုမျိုးဘယ်အကြောင်းအရာကနေအဲ့လိုမျိုးဖြစ်စေရလဲဆိုတဲ့ reason ကိုအရင်ဆုံးပြောမယ်ပြီးရင်ကျွန်တော်တို့က example လို့ခေါ်တယ်အဲ့ဒီဟာကိုအရှိကပြောခဲ့တဲ့ကျွန်တော်တို့ဘယ်လိုအနေဘာကြောင့်ကျွန်တော်တို့ကဒီလိုမျိုး skill ကိုပိုင်ဆိုင်ထားပါတယ်ဆိုတဲ့အရာကိုကျွန်တော် good type တိလို့ခေါ်တယ်အတိအကျလိုက်ပြောမယ်ဥပမာကျွန်တော်တို့ကကျောင်းသားဘဝတုန်းကဘယ်လိုဟာတွေလုပ်ခဲ့လို့ကျွန်တော်ကဒီလိုဟာမှာတော်တာပါနောက်ဆုံးကျကျွန်တော်ပြန် point ဆိုပြီးပြန်လာမယ်ပေါ့နော်အဲ့ဒါတော့ကျွန်တော်တို့ Kitson လို့ခေါ်တယ်အပေါ်ဆုံးကကျွန်တော်ပြောခဲ့တဲ့ scale အကြောင်းကိုကျွန်တော်ပြန်နောက်တစ်ခေါက်ပြန်ပြီးတော့ပြောမယ်ပေါ့နော်ရန်အသုံးဝင်တဲ့ pattern လေးဖြစ်တော့ပေါ့နော်အဲ့ကြောင့်မို့ကျွန်တော်တို့ရေးတဲ့ခါမှာအဲ့ဒီ pattern လေးတိုင်းရေးမယ်အဲ့ဒီ pattern လေးအတိုင်းပြောမယ်ဆိုရင်အရန်သုံးဝင်မယ်လို့ထင်ပါတယ်နောက်တစ်ခုကကျတော့ကျွန်တော် star hole ပေါ့နော်ဆိုတော့ S ကဘာလဲဆိုရင် situation ဖြစ်ပါတယ်နော်အဲ့တော့ situation ရဲ့ကျွန်တော် text ရဲ့နောက်တစ်ခုကကျတော့ action ရဲ့နောက်ဆုံး R ကြောင့်ကျွန်တော်တို့ဘာလဲဆိုရင် result ရေပေါ့နော်ဆိုတော့ star hole ကိုကျွန်တော်ဘယ်မှာသုံးလို့ရမလဲဆိုရင်အထူးသဖြင့်ကျွန်တော်တို့တွေအလုပ်ဒီလျှောက်တဲ့ခါမှာကျွန်တော်တို့ဘာလုပ်ခဲ့လဲဆိုတဲ့ဟာကိုသူတို့မေးပါတယ်ဥပမာအလုပ်လျှောက်တဲ့ခါမှာကျောင်းသားဘဝမှာဘာလုပ်ခဲ့လဲမြန်မာနိုင်ငံမှာဘာလုပ်ခဲ့လဲဆိုထားပါတော့အဲ့လိုဟာတွေကိုသူတို့မေးလာတဲ့ခါမှာကျွန်တော်တို့အနေနဲ့ပြင်ဆင်ထားလို့ရမယ်မဲဒီ pattern လေးပေါ့နော် star ဆိုတော့ S ကဘာလဲဆိုတော့ situation ပေါ့နော်အဲ့တော့သူတို့မြင်သာလာအောင်အဲ့ဒီ situation ကိုကျွန်တော်အရင်ဆုံးရှင်းပြမယ်ပြီးတော့ရင်ကျွန်တော်တို့ text လို့ခေါ်တယ်ဆိုတော့အကြောင်းတစ်ခုကိုကျွန်တော်တင်မယ်အဲ့တော့ဥပမာကျွန်တော်ကကျောင်းတက်ခဲ့တဲ့အချိန်တုန်းကဒီစီးပွားရေး innovation ဘိုင်းကိုဒီတခြားလေးလာခဲ့ပါတယ်ဒါမှမဟုတ်ကျွန်တော်ခိုင်းခေးဘိုင်းကိုတခြားလေးလာခဲ့ပါတယ်အခုကကျတော့ကျွန်တော်တို့ action ပေါ့နော်ဆိုတော့အဲ့ action ကကျဘာလဲဆိုတော့ကိုဘာလုပ်ခဲ့လဲဆိုတဲ့ဟာကိုကျွန်တော်ထည့်ရေးမယ်ဘယ်လို action တွေထုတ်ခဲ့တယ်ကိုအနေနဲ့ဘယ်လိုဟာမျိုးတွေဒီလုပ်ခဲ့တယ်အဓိကအကောင်းဆုံးပြောနိုင်မယ်ဆိုရင်တော့ကိုကြောင့်ဘာတစ်ခုပြောင်းလဲသွားတယ်ပေါ့နော်နောက်ဆုံးတစ်ခုဖြစ်တဲ့ကျွန်တော် result ပေါ့နော်မူသားမပါလင်္ကာမချောဆိုပေါ့နော်ကျွန်တော်မူသားလေးထည့်ပြောလို့တော့ရပါတယ်ဘာလို့လိုက်မစစ်ဘူးလေသူတို့မပြီးဘူးပေါ့နော်ဒါပေမဲ့အစအဆုံးမူသားဆိုရင်တော့တိတ်ပြီးတော့အဆင်မပြေပါဘူးဟိုဘာလို့လဲဆိုတော့တကယ်ကွာလုံးလုံးမသိထားဘူးဆိုရင်ကျတော့လိန်လို့အဆင်မပြေဘူးပေါ့နော်ဒါလုံးဝပေါ်မှာပေါ့နော်အဲ့မဲ့ကိုယ်တိုင်လုပ်ခဲ့တဲ့ဟာလည်းဖြစ်ကြမယ်အဲ့ဒါအောင်မှကိုယ်နည်းနည်းလေးပို့ပြီးပြောတာမျိုးလေးတွေနည်းနည်းလေးပေါ့နော်ကျွန်တော်တို့ကိုယ့်မျိုးပြောတာမျိုးလေးလုပ်လို့ရတယ်ပေါ့နော်ဆိုတော့ဒါကတော့ star hole ဖြစ်ပါတယ်အဲ့တော့ဒီနှစ်ခုကိုသိထားမယ်ဆိုရင်ကျွန်တော်တို့ဒီရောက်ပြောနိုင်မှာဖြစ်ပါတယ်ဆိုတော့အားလုံးကျေးဇူးတင်ပါတယ် bye bye